တန်ရှင်းစင်ကြဲခြင်းအကြောင်းဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့တုတ်တန်နှစ်ခုကိုအခြေခံပြီးတော့ဒီနေ့ဟောပြောပေးမှာဖြစ်ပါတယ်။ထိုတုတ်တန်နှစ်ခုရဲ့အမည်နာမကသောစေယတုတ်တန်လို့ခေါ်တယ်။သောစေယကိုမြန်မာလိုပြန်တဲ့အခါကျတန်ရှင်းစင်ကြဲခြင်းလို့ဒီလိုအဓိပ္ပာယ်ရ။အဲ့တန်ရှင်းစင်ကြဲမှုနဲ့ပတ်သက်ပြီးတော့လောကလူသားတွေလည်းဒီစကားလုံးကိုသုံးပြကြတာ။ယေဆောဗျာကအရာရာမှာ analyze လုပ်တဲ့ခွဲခြားစိတ်ဖြာပြီးတော့ဟောကြားလေးရှိတယ်။အရေးကြီးတာနဲ့အရေးမကြီးတာခွဲခြားပြီးတော့အမြဲတမ်းဆုံးမသွန်သင်လေးရှိတယ်။လောကတဘာဝနဲ့ဆက်ဟပ်ပြီးတော့လောကသားတွေကိုဆုံးမသွန်သင်လေးရှိမှန်ကန်တဲ့လမ်းကြောင်းပေါ်ကိုမြတ်စွာဘုရားကတင်ပေးခြင်းပဲဖြစ်တယ်။လူတိုင်းလူတိုင်းဟာမှန်ကန်တဲ့လမ်းကြောင်းပေါ်ရောက်ကြတာမဟုတ်ဘူး။မှန်ကန်တဲ့လမ်းကြောင်းပေါ်ရောက်ရှိမှလမ်းမှန်ပေါ်ရောက်ရှိမှထိုမှန်ကန်တဲ့လမ်းကိုလျှောက်လှမ်းတဲ့ကောင်းမြတ်တဲ့စခန်းကိုဆက်ရောက်ကြမှာဖြစ်ပါတယ်။လောကမှာလည်းပဲဒီအတိုင်းပါပဲ။လမ်းမားကိုလျှောက်မိလို့ရှိရင်မာရွဲ့တဲ့ဒုက္ခဒုက္ခတွေမာရွဲ့တဲ့လမ်းပေါ်ကိုလျှောက်သည့်အတွက်ကြောင့်ဆင်းရဲဒုက္ခတွေကြုံရ။မှန်ကန်တဲ့လမ်းပေါ်လျှောက်တဲ့အခါချမ်းသာဒုက္ခနဲ့ရကြတယ်လမ်းမှားသွားတယ်တို့ကလမ်းမှန်ပေါ်ရောက်တယ်နဲ့လမ်းမှားလမ်းမှန်ဆိုတာကိုလေလောကမှာလည်းပဲရှိတာအဲ့တော့မြတ်စွာဘုရားကတန်ရှင်းစင်ကြယ်မှုနဲ့ပတ်သက်လာတဲ့အခါလောကလူသားတွေပြောတဲ့တန်ရှင်းစင်ကြယ်မှုဘုရားမြတ်စွာဟောကြားလို့တဲ့တကယ်အရေးပါတဲ့တန်ရှင်းစင်ကြယ်မှုဒီနှစ်ခုနှိုင်းရှင်လေ့လာသုံးသပ်ပြီးတော့တန်ရှင်းစင်ကြမှုဆိုတာလိုအပ်တဲ့အားကြီးအဲ့ဒီနှစ်ခုကိုခြုံငုံပြီးတော့ပြောမယ်ဆိုလို့ရှင်ဣစ္ဆတတန်ရှင်းစင်ကြမှုနဲ့ဗဟိတတန်ရှင်းစင်ကြမှုအပြင်ဘက်ကတန်ရှင်းစင်ကြမှုကိုဗဟိတတန်ရှင်းစင်ကြမှုလို့ခေါ်အတွင်းပိုင်းတန်ရှင်းစင်ကြယ်မှုကိုဣစ္ဆတစင်ကြယ်မှုလို့အတွင်းပြင်တယ်လို့အင်တာနယ်ပူရီတီနဲ့အက်စတာနယ်ပူရီတီပေါ့ဒါကရွေးချယ်ကြည့်ရမယ်အချက်တွေဘယ်အရာကပိုအရေးကြီးတယ်လဲသို့တော့တန်ရှင်းစင်ကြယ်မှုဆိုတာအပြင်ကတန်ရှင်းစင်ကြယ်မှုလဲလိုအပ်တာပဲအတွင်းကတန်ရှင်းစင်ကြယ်မှုလဲလိုအပ်တယ်ဒီလိုအပ်တဲ့နှစ်ခုဟာဘယ်တန်ရှင်းစင်ကြယ်မှုကပိုပြီးတော့အရေးပါသလဲဆိုတာကိုမြတ်စွာဘုရားကလောကလူသားတို့ရဲ့အကျိုးမြှောက်ကိုပြီးတော့အကျိုးရှိရာရှိချောင်းမှန်ကန်တဲ့လမ်းကိုတင်ပေးတဲ့အနေနဲ့ဟောဒီတုတ်တန်နှစ်ခုကိုဟောကြားထားတယ်အင်ဂုတ်တရနိကေလို့ခေါ်တဲ့နိကေ၅ပြားတဲ့ကတခုပါဝင်ဖြစ်တယ်နိကေပါဠိတော်မှာသောစေယတုတ်တန်လို့ဆိုပြီးတော့တုတ်တန်တစ်ခုဟောတာအဲ့ဒီတုတ်တန်ရဲ့အနှစ်ကိုချုပ်ပြီးတော့ဘုန်းကြီးတို့တွေမှတ်သားချဖို့နားယူချဖို့ပဲမြတ်စွာဘုရားရဲ့အဆုံးအမတွေဟာအစုပန်ကြီးပွားမှုလည်းပါတယ်တန်မြာကြီးပွားမှုလည်းပါတယ်တဏ္ဍာကလွတ်မြောက်ဖို့အတွက်လည်းပါတယ်ဆိုလိုတာကမျက်မှောက်ဘဝအတွက်လည်းကောင်းကျိုးချမ်းသာတွေရစေနိုင်တယ်တမလွန်ဘဝအတွက်လည်းကောင်းကျိုးချမ်းသာတွေရစေနိုင်တယ်နောက်ဆုံးမှာတဏ္ဍာတွေကလွတ်မြောက်ပြီးတော့ဆင်းရဲဒုက္ခတွေကလွတ်မြောက်မှုလို့ဆိုတယ်ဘုရားဘာသာဝင်တို့ရဲ့ပန်းတိုင်ဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုဖို့ဆိုတာလည်းပဲမြတ်စွာဘုရားလမ်းညွှန်မှုပြုတာလိုင်းနာကျင့်သုံးတဲ့ပုဂ္ဂိုလ်တွေကကိုယ့် level ကိုယ့်အဆင့်နဲ့လိုင်းနာကြတာ
ที่บอกว่าฉันน่าจะเนี่ยส่วนที่บอกว่าฉันน่าจะเอาหนึ่งไลน์ฮิตาดูข่าวเลยส่วนเนี่ยสอบยาฮะที่บอกว่าฉันน่ารู้ด้วยเลยที่บอกว่าเชนีเขาหนึ่งพบยาน้าบอกว่าฉันน่ารู้ด้วยเลยเว้ยน้าบอกว่าเชนีเขาหนึ่งพี่ปอสีเนี่ยแต่ยามยาวไลน์น่ะจินต้องสีน้าสมัติเนี่ยโอกาสลุชเนี่ยส่วนเนี่ยปกุรีด้วยเลยแต่ก็เสมาเนี่ยตอนนี้เอาก็เลื่อนเลื่อนจังเตียงยศพยาหัวชาปีละเออเรายศพยาหัวเรื่องเตียหาลูดาริโกพะโฮพิบีโรแต่ดวาริโกพะโฮพิบีโรหัวเรื่องเตียพิเศษปะทุชาระกะแต่ชาบาราเตียริเนี่ยมาดูเรื่องยศพยาหัวชาเจ็ดเลยบารุงสิพยาหัวเรื่องเตียหาลูดีเอตันนามาลูดีกูพะโฮพิบิโรลูดีเอตเป็นอิสระตัดสายนาริกูที่ขาดทามิโรหัวใจต้นเดินสมาธิเอร์ลูต้นเดินสมาธิด้วยจ้ะลูดาริด้วยแต่ยังจูพิชฌงสีเรลูนี่ลูสวามาพิบะก้าวหนูฉันน่ะวิยาสีระเดียยาเวพิบิโซจูกูพิบอสีระเดียยาเวพิบิอัตเวนเปลี่ยนนันยาลงมาสีเดสีดามันนอเลยเวอัตเวนมาสีดากะปูบีโรอันเยมยาเรสุระอารุติอัตเวนเนี่ยเปลี่ยนสุระกะเปลี่ยนสุระชาวชาลุด้วยเลยอัตเวนสุระชาวลุไม่ยาเอออัตเวนเย่อิสัตตาเย่ตันเชนสินเจมุสุระปูบีโรเย่ปาเรอัตเวนมันตันเชนสินเจมุเรเป็นตั้งเชิงสัญญาบุกบุบียิบะดาระเตจ่าแล้วก็มาตั้งเชิงสัญญาบุสุระมิวมิวลูจ่าลูไรลูไรฮะตั้งเชิงสัญญาบุกมีนูจ่าลูเชนยาเรตองดาจ่าแต่จะบอกลูนี่สิเนี่ยมีมิมิเยคานากูกายะตั้งเชิงบุด้วยชิโมโชจ่าเรฟิเลนยาเรเปียนเซนยามิมิรู้ว่าเซนทาเรอวดีตั้งเชียงเอาเล่าจ่าเลยมิมิรุนีเรเอ็นีตั้งนำจำเนียงเชียงเอาตั้งเชียงมือก็พิลูจ่าพอตั้งเชียงมือดีเมื่อเรื่องเล่าหนีจ่ามีอยู่อะไรสูรุ่งเชียงเลยตั้งเชียงเอาตั้งเชียงยี่ดีเล่ากันยาพอพิลูรู้สึกตั้งเชียงมือก็ยิ่งชีละแก่พี่ตั้งเชียงมือไม่ใช่วูยี่เป็นมือดีเนี่ยนี่ไปสูรุ่งเชียงมาตั้งสัญญาณพิบอลอะไรโยกาวีระนารีเนี่ยลูเรียสูจูพิสิณในเนสุระลูไรลูไรจะบอกจะบอกปอบแต่ยังว่าลูตั้งสัญญาอุซาเบบีรู้สังเกตจ้าปอลูเชียนลูขอเลยนิปิมูเรียอันนี้กูพิสิกาตามาเยซูเลยตั้งในยิวเต้าจ้าตั้งสัญญาลีซูเลยตั้งเชนเนลิวชูชัยจ้าตั้งเส้นเนี่ยยีตั้งเส้นเนี่ยลีต้องตรงลุ่ยเองเขาอยู่ชั้นอะไรพิเศษไหนเนี่ยจำมาเลยตั้งส่วนเนี่ยที่เราตีท่าได้ด้วยจ้ะตั้งเส้นผู้ชูเล็กหรือผิวชาได้ไหมไอ้เราดีตั้งเส้นผู้เดียวยีมาบ่าวแล้วสิยีบ่าเป็นด้วยยีบ่าได้รู้สิจำมาหมู่เป็นสีหมู่โยคะเวรณากินชิมุด้วยญาสวะยีปาเออดิลบตันชิอยู่เนี่ยเบ้พ่อยิรุดิเลงลบไปละลูกเอาซุมาตันตยาด้วยลงลบละดีบวะด้วยมาละอะกุลุตันชิเมะซุยตันตันชิชิณีทายเนี่ยโยคะเวรณาริกินပြီးတော့ฉัญญะมามาเนี่ยกูอโจตูอโจဆိုတာလို့อโจစီးပွားရှိอ่ะရှိချောင်းဆောင်ရက်နိုင်တဲ့အနေထားမျိုးရตั้งใจนี่ด้วยเจ้าจำมาเยด้วยเท่ากูชูมันเนี่ยตาตุเป็นบัดตั้งเชื่อมูเลยจำมาบุพิสิพออีรู้สาบจังงานเนี่ยมาอดีตปัญญาเพื่อนพิบุด้วยรู้อะไรเช็ดคู่กับบารมีวัตถุวิตระกิริยาด่าสุดสกัลลูนีบาร์มีมีกูกูตั้งตั้งเส้นเส้นในไทยหมดตั้งเส้นเนี่ยวัดดีกูวัดฟูสว่าอะไรยี่จีเพ่เลย
เอรามาอติญญ์ผ่นผิวနိုင်ဆိုလိုတာကဗဟိတလို့ခေါ်တယ် external purity external cleaning ကလည်းပဲ internal cleaning ကိုတွားပြီးတော့ internal purity ကိုအထောက်ကူပြုတယ်လို့ဆိုလိုအတွင်းနဲ့အပြင်ဟာဆက်ဆက်မှုလို့ရှိမှတ်မယ်ပေါ့အတွင်းတန်ရှင်းမှုအတွက်အပြင်တန်ရှင်းမှုကများစွာအထောက်ကူပြုတယ်ဒါကြောင့်မလို့တန်ရှင်းမှုတွေကိုစူးစမ်းအထောက်နေကြသို့တော့အပြင်ပန်းတန်ရှင်းမှုတက်တက်နဲ့တော့တမလွန်ဘဝမှာကောင်းကျိုးချမ်းသာတွေရနိုင်ပါမလားသို့မဟုတ်တဏှာဝိဆင်းကလွတ်ခင်းတဲ့နိဗ္ဗာန်ချမ်းသာဆိုတာကိုရနိုင်ပါမလားလို့ဆိုတဲ့ဒီအဆင့်ရောက်တဲ့အခါကျတော့အပြင်တန်ရှင်းယုံနဲ့မရဘူးတဲ့အတွင်းတန်ရှင်းမှုလိုအပ်လာတယ်။ဒါကိုတန်ရှင်းမှုခွဲခြားပြီးတော့မြတ်စွာဘုရားဟောကြားတာ။အရေးပါတဲ့တန်ရှင်းမှုတန်ရှင်းမှုမှန်သမျှကောင်းတာကြီးပဲ။သို့တော့ကိုယ်အဆင့်ကိုယ်လည်းပဲရ။တဏှာအတွက်ကောင်းကျိုးချမ်းသာရရှိနိုင်တဲ့တန်ရှင်းမှုနိဗ္ဗာန်လမ်းကြောင်းပေါ်ထိအောင်တက်လမ်းနိုင်တဲ့တန်ရှင်းမှုမျိုးကြတော့ဒီတဲ့ပို့ပြီးတော့လောက်ကြရနိုင်မယ်အပြင်တန်ရှင်းရုံလေးနဲ့မလုံလောက်သေးဘူးအတွင်းတန်ရှင်းအောင်ကြိုးစားကြရမှာဖြစ်တယ်ပေါ့ဒီလိုမြတ်စွာဘုရားကအရာခတ်သိန်းကိုတန်ရှင်းစင်ကြယ်မှုဆိုတာလေးကိုပဲအတွင်းပြင်ခွဲခြားပြီးတော့ဟောကြားဆုံးမလေးရှိတယ်အရာရာမှာမြတ်စွာဘုရားဟာခွဲခြားစိတ်ဖြာဆင်ញင်သုံးသက်ဟောပြောလို့ရှိတာကြောင့်ဝိပစ္စဝါဒီလို့တော့ခေါ်တာဝိပစ္စဝါဒီဆိုတာ analyze လုပ်တာပြောဘယ်ကြပဲဖြစ်ဖြစ်ခွဲခြားသိမြင်မှုကအတ္တမအရေးကြီးတယ်ပဋိသင်္ဘိဒာဉာဏ်လို့ခေါ်တဲ့ဟာလည်းပဲ analytical knowledge ကိုပဋိသင်္ဘိဒာဉာဏ်လို့ခေါ်ခွဲခြားစိတ်ဖြာပြီးတော့သိတတ်တဲ့ဉာဏ်လုံးပြီးတော့မကြည့်ဘူးအသေးစိတ်ခွဲခြားပြီးတော့လေ့လာသုံးသပ်နိုင်တယ်။သိစွမ်းနိုင်တဲ့ပညာမျိုး။အဲ့လိုခွဲခြားစိတ်ပြပြီးတော့လောကံဆောင်ရွက်နိုင်တယ်ဆိုတဲ့အခါအကောင်းနဲ့အဆိုးအကြောင်းနဲ့အကျိုးဆိုတာတွေကိုတန့်မီတာဖြစ်သွားလေအတွက်ကြောင့်ပို့ပြီးတော့ထိရောက်တဲ့ဆောင်ရွက်မှုမျိုးဖြစ်နိုင်တယ်ပေါ့။ဒါကြောင့်ရသော်ပြားကတန်ရှင်းစင်ကြယ်မှုကိုနှမျိုးခွဲလိုက်တယ်အပြင်းမှန်တန်ရှင်းစင်ကြယ်မှုကတစ်မျိုးအတွင်းတန်ရှင်းစင်ကြယ်မှုကတစ်မျိုးဆိုပြီးအဲ့လိုခွဲပြီးတော့အတွင်းတန်ရှင်းစင်ကြယ်မှုကြတော့တစ်ခါထပ်ပြီးတော့၃မျိုးခွဲပြထားပြန်ဒီတုတ်တန်နှစ်ခုစလုံးမှာ၃မျိုးခွဲပြတဲ့အခါမှာအဆင့်နှစ်ဆင့်ထားပြီးတော့ခွဲပြအခြေခံအဆင့်နဲ့အဆင့်မြင့်ပေါ့ဘယ်ရာပဲဖြစ်ဖြစ်သူ့အဆင့်နဲ့သူ့သွားဘယ်အဆင့်ပဲဖြစ်ဖြစ်သူအဆင့်နဲ့သူကောင်းကျိုးချမ်းသာကိုရရှိနိုင်တာချစ်ပဲအေးဒါကြောင့်မို့တန်ရှင်းစင်ကြယ်မှုအတွင်းပိုင်းဆိုင်ရာတန်ရှင်းစင်ကြယ်မှု internal cleaning နဲ့ပတ်သက်ပြီးတော့မြတ်စွာဘုရား၃မျိုးခွဲဟောတယ်၃မျိုးကဘာလဲလို့ဆိုရင်နံပါတ်၁ကကာယတောစီယပါဠိဘာသာနဲ့ဘုရားဟောတဲ့စကားလုံးကိုပေါ်ပြတာกายตောเสียตောเสียဆိုတာตันရှင်းစင်เจခြင်းกายဆိုတာကိုယ့်ရဲ့လှုပ်ဆောင်မှုနဲ့ပတ်သက်တဲ့ตันရှင်းစင်ခြင်းဒီလိုဆိုလို့ล่ะခန္ဓာကိုယ်ကိုตันရှင်းအောင်လှုပ်တာကိုပြောတာမဟုတ်ဘူးကိုယ်အမူအရာနဲ့ပတ်သက်ပြီးตันရှင်းစင်ခြင်းဘာလို့လဲဆိုတော့တရားတွေဟာနေစဉ်နဲ့အမျှဘုန်းကြီးတို့တွေနေစဉ်နဲ့အမျှစိတ်နဲ့ကြံတွေးခြင်းဆိုတဲ့မနောကနော် mental action စိတ်နဲ့တွေးကြံခြင်းဆိုတာလေပထမစိတ်နဲ့တွေးကြတယ်တွေးနေတာလဲလှုပ်နေတာပဲပေါ့စိတ်နဲ့လှုပ်နေတယ်လို့ခေါ်အဲ့ဒီစိတ်နဲ့တွေးနေတဲ့အတွေးကလည်းတန်ရှင်းဖို့လိုတယ်တွေးပြီးတဲ့အခါဘာပြောတော့ဆိုနှုတ်ကထုတ်ပြီးတော့ပြောတာအဲ့ဒီနှုတ်ကထုတ်ပြောတာကြတော့ဘာပဲ action လို့ခေါ်အဲ့ဒီနှုတ်ကထုတ်ပြောတဲ့အရာဟာလည်းပဲတန်ရှင်းစင်ကြယ်မှုရှိရမယ်။နောက်တစ်ခါကိုတိလက်ရောက်လောက်ကန်ဆောင်ရွက်မှုနှုတ်ကပြောပြီးတဲ့အခါမှာကိုတိလက်ရောက်လောက်ကန်ဆောင်ရွက်ကြတယ်။ bodily
action လို့ခေါ်တယ်အဲ့တော့မြန်မာတွေကသုံးတယ်လို့မနောကံဝစီကံကာယကံဖြစ်ပေါ်လာတဲ့အနေအထားဖြင့်ဒီလိုပြောရသို့တော့ထင်ရှားတာကစပြောတဲ့အခါကျတော့ကာယကံကစပြောဒါလူသည်ထင်ရှားကာယကံပြီးတော့ဝစီကံပြီးတော့မနောပါဖြစ်စဉ်အနေနဲ့ပြောမှဆိုရင်မနောကံဝစီကံကာယကံဘာဖြစ်လို့လဲဆိုတော့လူတွေကပထမတွေးတယ်တွေးပြီးရင်ပြောတယ်ပြောပြီးရင်လုပ်တယ်ဒီလိုဆိုလိုတာအဲ့တော့ကြောင့်မလို့တွေးတာကစပြီးတော့အတွင်းပိုင်းမှာစင်ကြယ်ဖို့ပြောတာလည်းစင်ကြယ်ရမယ်လုပ်တာလည်းစင်ကြယ်ရမယ်လို့စင်ကြယ်မှု၃မျိုးကိုမြတ်စွာဘုရားကကာယသောစေယလောကင်ဆောင်ရွက်မှုစင်ကြယ်တာဝစီသောစေယပြောဆိုမှုနဲ့ပတ်သက်ပြီးတော့စင်ကြယ်တာမနောသောစေယစိတ်ပိုင်းဆိုင်ရာစင်ကြယ်မှုလို့ဒီလိုစင်ကြယ်မှု၃မျိုးရှိတယ်ဒီစင်ကြယ်မှု၃မျိုးဟာခုနကပြင်းပန်းတန်ရှင်းစင်ကြယ်မှုတွေတဲ့များစွာအရေးပါတယ်လို့ဒီလိုဆိုလို့တယ်။ဘာဖြစ်လို့လဲဆိုတော့လူတိုင်းလည်းသိတယ်လေဒီကိစ္စ။အလုံးနဲ့ချီးမွမ်းစရာအပြင်းမဲ့ကံတွေဘလောက်တန့်တန့်လူတယောက်ဟာစိတ်ကောင်းမရှိဘူးဆိုရင်စိတ်မစင်ကြယ်တဲ့လူတယောက်ဟိုလူကောင်းလို့မှတမ်းပတ်လို့မှမရ။သူ့ရဲ့စိတ်ဓာတ်သူ့ရဲ့အပြောအဆိုသူ့ရဲ့အလောက်ခံကိုချစ်ပြီးတော့လူတွေဟာကောင်းတယ်မကောင်းဘူးဆိုဆုံးဖြတ်ကြတာဟုတ်အဲ့ဒါကြောင့်မလို့အတွင်းပိုင်းဆိုင်ရာတန်ရှင်းစင်ကြယ်မှုဟာဒီဘဝတက်လဲအရေးပါတာပဲနောက်ဘဝတက်လဲအရေးပါတာနောက်ဆုံးမှာတန်မြေဝတ်ကလွတ်ဖို့နိဗ္ဗာန်လမ်းကြောင်းမှတက်လှမ်းဖို့ဆိုလဲဒါအရေးပါဆုံးအဲ့တော့ကိုယ့်ရဲ့နေ့စဉ်ဘဝအပြင်းမှန်တန်ရှင်းမှုကိုသာမစဉ်းစားပဲနဲ့အပြင်းမှန်တန်ရှင်းမှုဆိုတာကိုယ့်ခန္ဓာကိုယ်တန်ရှင်းဖို့ဓာရီတွေမစင်စားနဲ့ကိုယ်အိမ်တန်ရှင်းမှုဓာရီဟောတာမစင်စားနဲ့ကိုယ်ဝတ်တဲ့ဝတ်တဲ့အဝတ်တွေကိုယ်ပတ်ဝန်းကျင်တွေတန်ရှင်းမှုဓာရီဟောတာမစင်စားမလို့ရဘူးပြောရမလို့လောက်ရမယ်အဲ့ဒီတန်ရှင်းမှုတွေလည်းအရေးကြီးတယ်အဲ့ဒီတန်ရှင်းမှုအပြင်တို့တန်ရှင်းအောင်လောက်ရမယ်ဟာရှိသေးတယ်အပြင်မှာတန်ရှင်းမှုတင်ပြီးဆုံးမနေပဲနဲ့အတွင်းမဲ့ဆိုင်ရာတန်ရှင်းမှုမျိုးတွေကိုလည်းပဲခွန်ကြီးတို့တွေလိုက်နာကျင့်သုံးပြီးတော့တန်ရှင်းစီဘုရားဆရာများဒါကိုအဆုံးမပေးတာအဲ့တော့ဒီသုတ်တန်မှာစင်ကြယ်မှု၃မျိုးအတွင်းပိုင်းဆိုင်ရာအတွက်စင်ကြယ်မှု၃မျိုးအလုံးပြုလုပ်ခြင်းတန်ရှင်းမှုနော်ပြောဆိုမှုတန်ရှင်းခြင်းစိတ်ပိုင်းဆိုင်ရာတန်ရှင်းခြင်းဆိုတဲ့ဒီ၃မျိုးတန်ရှင်းမှုကိုအဆင့်နှဆင့်ခွဲပြီးတော့ဟောတယ်တမ္မန်နေစဉ်ဘဝဒီ renounce လောက်တာမဟုတ်ဘူးမိမိတို့ရဲ့မိသားစုနဲ့နေထိုင်ပြီးတော့တာမန်နေစဉ်ဘဝမှာတစ်ဖက်ကလည်းစီးပွားရေးကိစ္စလုပ်မယ်နိုင်ငံကိစ္စလုပ်မယ်နော်ကိုကျိုးသူကျိုးဆိုရဲအကျိုးကိစ္စတွေဆောင်ရွက်ဖွယ်ကိစ္စတွေကိုလုပ်မယ်အဲ့ဒါလို့လုပ်တဲ့အခါမှာတန်ရှင်းမှုကဘယ်လိုတန်ရှင်းရမလဲဆိုတာအခြေခံအပြည့်ပြအဲ့ဒီတဲ့အဆင့်မြင့်လို့လူဘဝကိုဖယ်ရှားပြီးတော့ renounce လုပ်လိုက်တယ်နိဗ္ဗာန်ကိုပဲတရားဓုတရားမြတ်ကိုပဲရအောင်ကျင့်ကြံကြိုးကိုအားထုတ်တော့မယ်လူမှုကိစ္စတွေလူဘဝအိမ်ောင်မှုကိစ္စတွေနဲ့ပတ်သက်တာတွေမလုပ်တော့ဘူးလို့ဆိုတဲ့ပုံကိုယ်တွေအတွက်လဲဒုတိယသုတ်တန်အနေနဲ့ဟောတာ။အဲ့တော့နှစ်ဦးလုံးဟာတန်ရှင်းမှုနဲ့ပတ်သက်ပြီးတော့လုံဆောင်ကြမှာရှိပဲ။ကဲမြတ်စွာဘုရားကဒီသုတ်တန်မှာကာယသောစေယအလုံးနဲ့ပတ်သက်ပြီးတော့တန်ရှင်းစင်ကြယ်မှုဆိုတာပါလေ။ကာယခံနဲ့ပတ်သက်တဲ့တန်ရှင်းစင်။နေ့စဉ်နဲ့အများလူတွေဟာလောကီဆောင်ရနေကြတယ်ကိုယ်ဒီလက်ရောက်လောက်ကင်နေရကိုရဲ့ခန္ဓာကိုယ်ကာယဒွါရကိုအတုံးချပြီးတော့တစုံတစ်ခုကိုပြည့်စုံအောင်လုပ်နေတဲ့ထဲမှာတန်ရှင်းမှုဆိုတာဘာလို့ရမလဲတန်ရှင်းမှုကဘာလို့ရမလဲလို့ဆိုရင်သူတော်ဘာအပ်တဲ့တတ်ချက်မှရှောင်ကျင်မှုသူတော်ဘာဥစ္စာမတရားယူခြင်းမှရှောင်ကျင်မှု
ตุระวาตามะยาปิมาจิมะช่องจิมุสุดิช่องจิมุตรงมาอาชีกันจะสงนะสัพยาฮอดชีกันจะสงนี่นะฮอดตะแกก็ตันเชมีก็เยลุ้งส่งหมู่เเละมาตุระวาอัตเตปัจฉีละอ่อนลุ้งดาตะคู่มาไม่ใช่သူများဥစ္စာတွေပျက်စီးလောက်အောင်တခုမှမရှိသူတပါးစိတ်ထိခိုင်းလောက်အောင်လုပ်တဲ့ကိစ္စတွေတခုမှမရှိဘူးဆိုရင်ကိုယ့်ရဲ့လှုပ်ဆောင်မှုကဒါ general point နဲ့ပေးမယ်ဆိုလို့ရှိရင်ကိုယ့်ရဲ့လှုပ်ဆောင်မှုကဒါစင်ကြယ်တယ်လို့ပြောတာဟုတ်တယ်လေလောကလူသားတိုင်းလူသားတိုင်းဟာကိုယ်လည်းတူတူသူလည်းတူတူအသက်ရှိခြင်းနဲ့ကျန်းမာခြင်းနဲ့တရားမှကြောက်တယ်ကိုယ့်ပစ္စည်းဥစ္စာကိုယ်နှမျောတယ်ကိုရှာထားတဲ့ပစ္စည်းဥစ္စာတွေမပျက်စီးစေခြင်းကိုသားမယားအတိုင်းဝိုင်းနဲ့ပျော့ပျော့ရှင်ရှင်နေခြင်းနဲ့ပြဿနာတစုံတရာမဖြစ်ခြင်းဘူးဆိုတော့ဟောဒါလူသားတိုင်းရဲ့ဆန္ဒလူတိုင်းရဲ့ဆန္ဒအဲ့ဒီလူတိုင်းရဲ့ဆန္ဒကိုဘယ်သူမှဒုက္ခမပေးဘူးကိုယ့်လက်နဲ့မြည်သူမှမပေးစေဘူးကိုယ့်လက်နဲ့မြည်သူပစ္စည်းကိုမှမပျောက်ပျက်စေဘူးနော်ကိုယ်ထိလက်ရောက်ကျွလွန်ခြင်းဖြင့်တခြားမိသားစုအပိုင်းဝိုင်းမှာစိတ်ဆင်းရဲစရာကိုမဖြစ်စေဘူး။ဟောကိုချင်းတရားနဲ့ပတ်သက်ပြီးတော့ဒီ၃မျိုးဟာအကယ်၍ဒါဒီ၃မျိုးဟာကာယတုစရိုက်၃မျိုးလို့ခေါ်တာပဲ။ဒါတဏ္ဏကိစ္စမဟုတ်ဘူးကုသိုလ်ကြီးအများကြီးရတဲ့ကိစ္စကိုယ်တို့ရတယ်ဆိုတာဗာပြောတာတုံးဆိုအပြစ်ကင်းတယ်ကောင်းကျိုးချမ်းသာတွေကိုပေးစီပေးနိုင်အဲ့ဒါကိုကုသိုလ်လို့ခေါ်တာအပြစ်ကင်းပြီးတော့ကောင်းကျိုးချမ်းသာကိုပေးနိုင်တဏ္ဏကိစ္စမဟုတ်ဘူးတဏ္ဏကုသိုလ်မဟုတ်ဘူးဒီကုသိုလ်ဟာအခြေခံအားဖြင့်ဒါတိလကုသိုလ်လို့ခေါ်တာပဲတကယ်ကြီးမားတဲ့ကုသိုလ်တစ်ခုတိလဆိုသည်မှာနော်ကိုစီကံတကြထင်းထိပ်ဆောင်ဆောင်နိုင်မှုနဲ့ကုသိုလ်တရားတွေကိုကုသဏံကပျောက်ပြတ်မသွားအောင် maintain လုပ်နိုင်တဲ့အနေအထားမျိုးကိုသီလလို့ဒီလိုအဓိပ္ပာယ်ရတယ်။ဆိုလိုတာက discipline ပေါ့စီကံချက်ကလေးတွေထားတာ။ကိုဒီလေးရောက်လုပ်မယ်လုပ်တဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့စိတ်ထဲမှာငါ့ကြောင့်မြေတုမဒုက္ခအသက်သေဆုံးခြင်းဆိုတဲ့ကိစ္စမျိုးငါကြောင့်မဖြစ်စေရဘူး။ငါကြောင့်မြည်သူမှပစ္စည်းမပြည့်စေရဘူး။ငါကြောင့်မြည်သည့်မိသားစုမှစိတ်ဆင်းရဲမှုမျိုးမကြုံစေရဘူး။ကာမကိစ္စနဲ့ပတ်သက်တဲ့စိတ်ဆင်းရဲမှုတွေမကြုံစေရဘူးလို့။ဟော။ဒီ၃ခုဟာလူလောကမှာလည်းပဲအင်တန်မှငြိမ်းချမ်းမှုကိုဖြစ်ပေါ်စေနိုင်တဲ့အရာ။ကဲစဉ်းစားကြည့်ပေါ့။လောကမှာရာဇဝမှုကိုကျွလွန်နေဆိုတဲ့လူတွေကိုလိုက်ကြည့်ပေါ့။ဗန္နရိပါဒနဲ့ကျွလွန်တာပဲ။အာရိဏဒါနနဲ့ကျွလွန်တာပဲ။ကာမိတုမိစ္ဆာစာရနဲ့ကျွလွန်တာပဲလေ။ရာဇဝမှုရာဇဝမှုနဲ့ပြစ်မှုပြစ်မှုနဲ့ပြောတာတွေဟာဒီဟာတွေနဲ့လွတ်ကင်းတာရှိမှာမရှိပဲ။ဒါကြောင့်မို့လို့ကုတိလေးရောက်လို့တယ်။နာမည်တွေကသာအမျိုးမျိုးတက်ချင်တက်မယ်။နာမည်တက်တယ်လူသားမှုလို့နာမည်တတ်ချင်တတ်မယ်ဓမြမှုလို့သခိုးမှုလို့ဒီလိုနာမည်တတ်ချင်တတ်မယ်လူရမှုလို့နာမည်မျိုးမျိုးတတ်ချင်တတ်မယ်ဒီထက်မှကုန်ပါသွားတာအရိဏဒါနဓမြမှုပဲခေါ်လူရမှုပဲခေါ်ကပိုက်နိုင်မှုပဲခေါ်ဘယ်မှုတွေပဲဖြစ်ဖြစ်အရိဏဒါနတွေပါလိန်လီမှုလို့အလုံးဟာဒီထက်ဝင်သွားတာပစ္စည်းဥစ္စာတွေလိန်တာအကမိသမိဆာဆရာနဲ့ပတ်သက်ပြီးတော့မဒိမှုတို့ပါတို့ဒါတွေဟာဒီထဲမှာကုန်ပါသွားအဲ့တော့တိုင်းပြည်တစ်ခုမှာဒီပါဏတိပတ္တလည်းလျော့ပါသွားတယ်မရှိဘူးအဋ္ဌိဏဒါနလည်းလျော့ပါတယ်မရှိဘူးကမိသမိဆာဆရာလည်းလျော့ပါတယ်မရှိဘူးလူဆိုဆိုင်ရဲ့တည်ကြီးတစ်ခုလုံးဘလောက်ငြိမ်းချမ်းမယ်ဆိုတာကြည့်စัจမင်းနဲ့တိုင်းပြည်အုပ်ချုပ်တဲ့အခါဒီ၅ပါးသီလနဲ့ပဲအုပ်ချုပ်တာတခြားဟာမပါဒါကြောင့်မို့စကြဝဠာမင်းနေကတိုင်းပြည်ကိုအောင်းရတာပေးတဲ့အခါမှာဘာပေးတုံးဆိုရင်ပါနောနဟန္တဖို့ဒ
Rwari de Mata Jane. Adhina Nadi Dabba. Dumya Mabere Bisi. Luyu Lenya Yura Koyura Mumlo Jane. Kame du Mesa Nasari Dabba. Mama Yuyen Kamagasari Mlo Jane. Muta Napani Dabba. Lenya Mabio Jane. Misa Bana Napa Dabba. Deja Gundaune Lusure. Dingaja Neve. Soma ora bibio. Radavia, Radaman Yin Channel. Dabaronsi, Kaya Tosia, Kuvensaya, Tanshin Sinja. No Kuvensaya, Tanshin Sinja, Kuya, a look nep at the day, Kurilay or look at Mui, Tanshin Sinja. T Tanshin Sinja Muha. Tama Buddhus and Bogurija, Determination Luta, the last Saudi Tare, Shanje Mare. ตุญญะเตตัจฉิมะช่องเจมะเตตุญญะองค์สังโคเจมะช่องเจมะตุระวะตามยาจุลุญญิมะช่องเจมะเลยสุดะที่ช่องเจมุที่ดามิเนชั่นลุถาปีเดะคําตัวที่เจ็งโกเจ็งโกเยตัจฉิสินเจมุโกยะอยู่ทาจาอ๋อริยะตุโรสินผิดตัวไปสุโลษิญถ้าลงวากูตะไคลุเลยไม่ตัดออกอริยะตุโรสินผิดตัวยังลงวะปี้ๆส่งช่องเจ ตามาพุทธะสินปกโกฤจาတော့ช่องได้อาคาရှိတယ်လို့မช่องได้อาคาလည်းရှိလာတယ်ဟောတကယ်အရိယသူတော်စင်ဖြစ်လာတဲ့အခါကျတော့ဒီကာယတောစီယထွတ်ထိတ်ထီအောင်လုံးဝစင်ကြဲသွားတဲ့အနေအထားမျိုးရောက်သွားတယ်ဒါကြောင့်မို့လို့ကုတိလေယကိုယ့်ရဲ့လောက်ကံမှုတန်ရှင်းရမယ်လို့ဒီလိုဆိုလိုတာမြတ်စွာဘုရားဟောတယ်ဒါလောက်ကံမှုရဲ့တန်ရှင်းစင်ခြင်း ปานาติปาตาก็ช่องเนอารินาทานะก็ช่องเนกามิตุเมสาสาระช่องเนช่องมีสวยอเส้นหาตีละสอดติทาระตะคณะช่องนาล่ะทาวระช่องนาล่ะดีนักคู่เวกว่าอริยะปุคคุริเพียงทาวระช่องเนตัมมาปุรุษินปุคคุริก็ตะคณะช่องเบช่องจริงก็เป็นผิดๆช่องนาหาก้าวหน้าจิเป้ลูกดิโลสุโลล่ะสินเจมุก็ยาสิตั๋วบี ဟောနောက်တစ်ခုဝစီတော်စေရအပြောစုံနဲ့ပတ်သက်ပြီးတော့စင်ကြယ်မှုပြောစုံမှုနဲ့ပတ်သက်ပြီးတော့စင်ကြယ်မှုဆိုဘာလို့ဆိုလဲမပြောဘူးမှန်တာပဲပြောတယ်ခုံးမတိုက်ဘူးတဦးနဲ့တဦးညင်ညွတ်အောင်စိတ်ဆက်ပြီး ကျန်တန်းတဲ့စကားသူတော်ဘာကိုကျန်တန်းသွားစေမဲ့စကားမျိုးကိုမပြောဘူးနုညံ့သိမ့်မွေ့ရင်ကျေးတဲ့စကားမျိုးနဲ့ပြောပြောဆိုဆက်ဆက်အကျိုးမဲ့တရားလက်လွတ်စကားတွေကိုမပြောဘူးအကျိုးရှိတဲ့လောကအကျိုးတန်တရားအကျိုးဆိုတာလို့အကျိုးကိုဖြစ်ထွန်းစေတတ်တဲ့စကားမျိုးတွေကိုသာပြောမယ်ဟောတာနှုတ်ရဲ့စင်ကြယ်မှုလို့ခေါ်တာဒီရဲ့နှုတ်ရဲ့စင်ကြယ်မှု กายะโกยะสินเจมุสุเรดิอตวินมันสินเจมุริอะเปญงะสินเจมุမျိုးเนี่ยล้วนไม่ถูกอเปญสินเจมุก็ตะชานี้เนี่ยสินเจอ่ะสบะสุโกโวถ่าได้อวะญิ่นิ่นลุษิงดาสัพพะเนี่ยเยเนี่ยพุชโชดินี้เนี่ยสินเจอ่ะเอาลุล่ะขณะโกมาอญิ่บไปฤษิงเยโมชูพีไลตันษิงดินี้เนี่ยสินเจโกเอ็งมาญิ่ ညစ်ပေနေတယ်ဆိုလို့ရှိရင်တပြည့်စည်းလဲမယ်ဖုံဆုံးမယ်စသဖြင့်တန်ရှင်းစင်ကြမှုတွေကိုလောက်ချာအဲမျိုးရလမ်းနေမှာညစ်ပေနေမယ်ဆိုရင်အမိုက်တရရမရှိအောင်တန်ရှင်းအောင်စီကြအောင်လုပ်ဒါအဲ့ဒီနီးတွေနဲ့လုပ်တဲ့နီးအခုကိုတွင်းတန်ရှင်းမှုကြတော့ဒါနဲ့မဟုတ်ဘူးခုနကကာယကံတန်ရှင်းမှုကြတော့ဘာနဲ့တန်ရှင်းအောင်လုပ်ရအောင်ဆိုတီလာနဲ့တန်ရှင်းအောင်လုပ်ရှောင်းကျင်နေဆိုတာတီလာပ
င်မှုဆိုတဲ့တိလာနဲ့စင်ကြအောင်လုပ်တယ်ဟောပါအဲ့ဒီနှုတ်နဲ့ပတ်သက်လာတဲ့အခါမှာလည်းပဲနှုတ်ရဲ့စင်ကြမှုကိုဘာနဲ့ဆေးကြောရအောင်ဆိုတိလာနဲ့ပဲဆေးကြောတာတိလာနဲ့ပဲစင်ကြအောင်လုပ်တယ်သူနီးနဲ့သူနောက်အဝတ်စားတန်ရှင်းအောင်ကြတော့ရေရုဆက်ပြာရုနဲ့တန်ရှင်းအောင်လုပ်တယ်ဟောဒီကာယကံဝစီကံတန်ရှင်းမှုကြတော့တိလာနဲ့စင်ကြအောင်တော့ဒါကြောင့်မို့လို့မြတ်စွာဘုရားက
ဒီသီလဟာဘလောက်အရေးပါတယ်ဆိုတာမဂ္ဂင်၈ပါးထဲမှာတမ္မဝါစာတမ္မကမ္မန္တတမ္မအာစီဝတမ္မဝါစာဆိုတာနှုတ်ရဲ့စင်ကြယ်မှုဒီအတွက်ကိုပြောတာ right speech မှန်ကန်တာတွေကိုပြောခြင်းဖြင့်ကိုယ့်ရဲ့စင်ကြယ်မှုကိုရတယ်တမ္မကမ္မန္တဆိုတာကာယကံရဲ့စင်ကြယ်မှုလှုပ်ဆောင်ရမှုရဲ့စင်ကြယ် right action လုပ်ဟောနှုတ်ရစင်ကြယ်မှုကိုယ်ရစင်ကြယ်မှုဒီနှစ်ခုနဲ့ပြည့်စုံပြီဆိုလို့ရှိရင်တမ္မာအာဇီဝဘာဖြစ်လို့လဲဆိုလူတွေဟာအသက်မွေးဖို့အတွက်ပြောကြရအသက်မွေးမှုအတွက်လောက်ခံကြပြောဆိုခြင်းလောက်ခံခြင်းဖြင့်အသက်မွေးကြဒီနှစ်ခုနဲ့ပဲအသက်မွေးတာဖြစ်တယ်အဲ့တော့ပြောဆိုတာကလည်းစင်ကြယ်တယ်လောက်ခံတာလည်းစင်ကြယ်တယ်ဆိုရင်သူ့ရဲ့အသက်မွေးမှုကလည်းစင်ကြယ်တယ်လို့ဒါလို့ဆိုတာပေါ့အဲ့တော့နိဗ္ဗာန်သွားမယ်မဂ္ဂင်၈ပါးအကျင့်တရားတွေမှာလည်းပဲသမဝါစာသမဂမဏသမအာဇီဝဆိုတာဒါသီလကိုပြောတာကုချင်းတရားကုချင်းတရားနဲ့ပြောကြတယ်ဒီဟာကုချင်းတရားပဲပေါ့အဲ့ဒီကုချင်းတရားဖြင့်လှုပ်ဆောင်မှုရဲ့စင်ကြယ်မှုပြောဆိုမှုရဲ့စင်ကြယ်မှုတွေရယူတယ်သီလနဲ့ဆေးကြောပြစ်တယ်သီလနဲ့ဆေးကြောပြစ်သည့်အတွက်ကြောင့်กายกันสินเจเรวสิกันสินเจเรเอระลောက်เนี่ยเต็มเหมียสวบยาดีโลสินเจณีได้ปกโกเตยอกหาเนาะตู้เยสိတ်สันดะเนี่ยปิปิส่งနိုင်တယ်လို့တုတ်တန်တစ်ခုมาဟောတာไอ้สติเบิกขะเวตีละวะโตเสโตปณีติဆိုလိုတာကตีละวะโตเสโตปณีติကိုချင်းตีละเนี่ยပြည့်စုံတဲ့ပုဂ္ဂိုလ်ရဲ့စိတ်สันดะတောင်းတမှုဟာအိစတိပြည့်စုံတယ်တဲ့။ဘာဖြစ်လို့ပြည့်စုံတာတောင်းလို့ဆိုဝိတုဒ္ဓတာတန်ရှင်းစင်ကြဲနေလို့ကာယကံတန်ရှင်းစင်ကြဲတယ်ဝစီကံတန်ရှင်းစင်ကြဲတယ်အဲ့ဒီတန်ရှင်းစင်ကြဲတဲ့အခြေခံပေါ်မှာမူတည်ပြီးသူဆန္ဒပြည့်ပြည့်စုံနိုင်တယ်လို့ဒါသီလရဲ့စွမ်းရည်တစ်ခုမြတ်စွာဘုရားတုတ်တန်တစ်ခုမှာဟောထားတာနော်ဒါကြောင့်မလို့ဘုရားဗုဒ္ဓဝင်သူတော်စင်နေဒါနကောင်းမှုလုံးလို့ဘာလုံးလို့ရှေးဥစ္စာသီလဆောက်တည်ကြ။တရားနာတာတောင်မှသီလဆောက်တည်ပြီးတော့မှတရားနာ။ဘာဖြစ်လို့လဲ။တရားတို့တရားမြတ်ဆိုတာလည်းအခုလို့သီလဆောက်တည်ပြီးနာလိုက်တဲ့အခါမှာကိုယ့်ရဲ့အတိညာ။ဟောကိုယ့်ရဲ့တမာတိစွမ်းအားကိုယ့်ရဲ့ဘဝဘဝကလေ့ကျင့်လာတဲ့စွမ်းရည်တတိတွေပြည့်လာပြီဆိုရင်ဟောတရားနာခြင်းနဲ့အတိညာတွေအများကြီးရသွားတယ်။ရသွားနိုင်တယ်။ဒါကြောင့်မို့စိတ်ဆန္ဒတွေဟာပြည့်ပြည့်စုံတတ်တယ်လို့ဒီလိုဆိုတာအဲ့တော့ဒီစင်ကြယ်မှုနှမျိုးဟာဘာနဲ့သက်ဆိုင်တယ်လဲလို့ဆိုလို့ရှိရင်ကာယကံစင်ကြယ်မှုဝစီကံစင်ကြယ်မှုနှမျိုးဒီကိုချင်းသီလနဲ့သက်ဆိုင်အဲ့တော့တာမန်ပုထုရှင်ပုဂ္ဂိုလ်တွေလည်းပဲဒီသီလကိုစင်ကြယ်အောင်လုပ်ရသောတာပန်တက္ကရာကအနာဂတ်ယဟန္တာလို့ခေါ်တဲ့အရိယလို့ဆိုတဲ့မြင့်မြတ်ဖြူစင်တဲ့ပုဂ္ဂိုလ်တွေဖြစ်သွားရင်လည်းဒါပဲစင်ကြယ်တာသူတို့ကြတော့ဘယ်တော့မှပြန်လန်ကျွလွန်ခြင်းမရှိတော့တဲ့ထာဝရစင်ကြယ်မှုမျိုးရသွားအဲပုရုဇဉ်ဆိုတာကတော့တဘွားစင်ကြယ်ခြင်းစင်ကြယ်မယ်တခဏစင်ကြယ်ခြင်းစင်မယ်အချိန်ပိုင်းလေးနဲ့အရိယာဖြစ်သွားပြီဆိုရင်ထာဝရစင်ကြယ်တဲ့စင်ကြယ်မှုမျိုးဒီလောက်ပဲกว่าတယ်ပေါ့အေးဒါကြောင့်မို့ဘုန်းကြီးတို့တွေဟာလဲတခဏစင်ကြယ်မှုကနေပြီးတော့ထာဝရစင်ကြယ်မှုမျိုးရောက်အောင်တို့တွေလှုပ်ဆောင်ကြရမှာလို့စိတ်ထဲမှာဒီလိုတတိထားဖို့အမှတ်ထားဖို့စူးစမ်းဖို့ဒီလိုလိုအပ်တယ်လို့ဆိုတာပေါ့ဒီနှစ်ခုကတိလနဲ့စေကြောတန်းစင်ပြည့်လို့ကာယကံစင်ကြယ်မှုဝစီကံစင်ကြယ်မှုဆိုရင်ကာယတောစေရဝစီတောစေရဒီနှစ်ခုရရှိလိုက်တယ်ဟောမနောတောစေရခြားကြည့်မနောတောစေရစိတ်စင်ကြယ်မှုခြားတာသူတည်းပိုအရေးကြီးတယ်။သီလတဲ့အဆင့်တော့မဟုတ်တော့ဘူးသူတို့။ဘာဖြစ်လို့လဲဆိုတော့ကာယကံစင်ကြယ်မှုဝစီကံစင်ကြယ်မှုကချုပ်တီးလို့ရှင်ရ။နော်။ပြောစရာရှိရင်မပြောပဲချုပ်တီးထား။လုပ်စရာရှိရင်မလုပ်ပဲချုပ်တီးထား။ကာယကံချုပ်တီးလိုက်တယ်ဝစီကံကိုချုပ်တီးထားတယ်။ချုပ်တီးထားလို့ရှင်အကုသို့ကမဖြစ်ဘူး။သို့သောစိတ်ထဲမှာကြတော့ဒီလိုချုပ်တီးရုံနဲ့မရဘူးသူက။သူစင်ကြယ်ဖို့ကြတော့ချုပ်တီးုံနဲ့မရဘူးသူကြတော့ဘာဝနာလို့ဆိုတဲ့ဉာဏ်မှုတစ်ခုနဲ့
Lechen the cool low people, no ada. Eromanodo see an a pata deca. Say yet, Sinje, Pansion Sinje, Mutu, Bao Biorano. So, Pansion Sinje Mugu, Bioromezoi, say yet, Matan Shemu at a palm, Edosi, that Janan Nale Lulipo. Say Bansa, I am Matan Shemu Suna, a tika chet tongu, Piata. A chiga nene, a tika chet tongu. Eddie chet tongu abarose, Namatika, a pesa, Namanika, Piavara. Namadonga, Mesa de Ti. Tasaye, Messenger Mut Domu. Soluragara, Manor Dusayak Domu Solu. Say Taye, Mayenne Pumu Mup. Say ye, Mayenne Pumu Mup. Say Taye, Pumu Mup. Get a base asura, Peluha Coranozo. A bee sura, Dumia Pisi Pet, Sheshu, Dumia Pisigo, Sheshu, Sasura, Say Kura. Pelo se gula se, tumya se gugu, pisigu, ayo piu pideka, di pisi ngaha pshin kama pelo se gula nyo, apesa lo kong. Ero di loba ka, ko pisi gulo jene loba mo fu, ko pisi gulo jene apesa lo mo kong fu, tumya pisigu ma jachin ne ha nyo jaro, di loba ka, ผู้แก้ละเรลောบะဖြစ်တော့จังตู้ก็มโนทุเสียให้หลุดดิโลตုံးล่ะมโนทุเสียแต่จังพวกอเปสสารเนี่ยปัตติภีรศีลเนี่ยคําอย่างปรัตตะตัมมัตตะตุญญะหางาหาဖြစ်เองก้าวมาเว้ยหลุงาหาဖြစ်อ๋องลงมั้ยสุดะลောบะเนี่ยตุ้ยดิตุ้ยไอ้หลောบะမျိုးอเปสสารหลุดขอละเว้ยเอ้อล่ะหาสิเนี่ยญัญนวมุหลุดขอละ เอ้อกูเผยช้าไล่နိုင်มีสุญอนาเบสาตูก็อนาเบสาไอ้หลูอตวยမျိုးตุญญะปิสิโหงาปิสิဖြစ်ခြင်းเนี่ยหาမျိုးหลูดิหลูไม่ตวยอ๋อถ้าမျိုးย่าเองก้าวมาเว้ยหลูပြောတာไม่ใส่มุเนาะตุญญะปิสิโกมาโกหาเลิกขึ้นเลยเออโกหาเลิกขึ้นเลยဆိုเรตุญญะป่ายนาโกหาเลิกขึ้นเลยဆိုเรบาဖြစ်မှာรู้สว่าစဉ်းစားကြည့်ပေါ့เนาะไอ้ละမျိုးจ๋าละมาอเบสา เอริอเวสสาမျိုးမဖြစ်အောင်ကိုယ်စိတ်ကိုထိန်းသိမ်းဆောက်ရှောက်ခြင်းဖြင့်စိတ်တန်ရှင်းမှုရနိုင်တယ်ဒါအခြေခံတန်ရှင်းမှုတစ်ခုဖြာပါဒဖြာပါဒဆိုတာတမန်အကြောင်းလို့ရှိရင်ဒေါသကိုပဲပြောဖြာပါဒရဲ့အဓိပ္ပာယ်ကဝိအာပါဒဝိဆိုတာပုံပြက်ပန်းပြက်အာပါဒရောက်သွားတာဒေါသဖြစ်လာလို့ရှိရင်လူဟာပုံပြက်သွားတယ်မှန်တယ်စိတ်လည်းပုံပြက်တယ်ရုပ်လည်းပုံပြက်သွား ดอดาဖြစ်လာတဲ့ပုဂ္ဂိုလ်ပုံပြက်တယ်ဒါဟုတ်ပုံပြက်စေတတ်တာဒေါသပြပါဒလို့ခေါ်တယ်အဲ့တော့ရိုးရိုးဒေါသကိုဒီနေရာမှာပြပါဒလို့မခေါ်ဘူးဘယ်လိုဒေါသမျိုးလုံးဆိုဒေါသဖြစ်လာပြီးတဲ့နောက်မှာဒီလူပျက်စီးသွားရင်ကောင်းမှာပဲဒီလူဘာဖြစ်သွားရင်ကောင်းမှာပဲလို့သူများပျက်စီးမှုတွေးတောလာတဲ့ဒေါသမျိုးကြတော့ပြပါဒလို့ခေါ်တယ်နော်တာမန်ဒေါသဆိုပါစို့ တခါတခါဒေါသဆိုတာကိုယ်သားသမီးကိုယ်မိသားစုလည်းပဲစိတ်ဆိုးစရာစိတ်တိုးစရာတွေရှိတာပဲလေအဲ့ဒါမျိုးကိုပြောတာမဟုတ်ဘူးမနှောတူဆရာဆိုတဲ့ပြပါရဟာဒီကောင်သေးသွားရင်ကောင်းမှာပဲဒီကောင်ပျက်စီးသွားရင်ကောင်းမှာပဲဆိုတဲ့အတွေးမျိုးထိအောင်ရောက်လာတဲ့ဒေါသမျိုးကဲအဲ့ဒီဒေါသကဘယ်ကိုဥတီနေတယ်လဲဆိုတာစဉ်းစားကြည့်ပေါ့သူကအပြစ်ဘက်ကိုသွားဥတီတာရိုးရိုးစိတ်ဆိုးတာက မလို့ရကောင်းလားလို့ဆိုပြီးတော့စိတ်ဆိုးတာမျိုးလေမတူဘူးအဲ့တော့ရိုးရိုးထောသားနဲ့မတူဒါကြောင့်မို့သူ့ကိုဖြာပါဒဆိုတာမနှောတူစရာလေလို့ဒီလိုမြတ်စွာဘုရားဟောတာနောက်တစ်ခုကတော့မိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိဆိုတာမိစ္ဆာဆိုတာမမှန်မကန်မှားယွင်းတဲ့အနေထားဖြင့်ဒိဋ္ဌိမြင်နေတာမြင်သင့်တာမဟုတ်ဘဲနဲ့မှားမှန်ယွင်းမြင်တာအမှန်မမြင်ဘဲနဲ့အမှားမြင် အမှားမြင်လဲဆိုတာမဟုတ်တာကိုဟုတ်ထင်တာဒီလိုဆိုလိုတာပေါ့တကယ်အရှိကိုမရှိဘူးလို့ထင်တာဒါအမှားမြင်တယ်လို့ခေါ်တာစာပေကျမ်းကမှာဒီမိစ္ဆာဒိဋ္ဌိကိုနတ္ထိကဒိဋ္ဌိလို့သုံးတယ်မရှိဘူးလို့ညင်းပယ်မှုဆယ်ချက်ရှိတယ်မရှိဘူးလို့ညင်းပယ်မှုဆယ်ချက်ဒါနနဲ့ပတ်သက်ပြီးတော့ဒါနရဲ့အကျိုးတရားမရှိဘူးလို့ညင်းပယ်မှုကသုံးခုရှိတယ်ဒါနကိုသုံးမျိုးခွဲလိုက်တာ
นาทีเดินานาทีเยทานาทีหูตาปีละกันนะลูระดานะมันมียะเนาะจีเจลูระดานะมันมียะบารคุมาจูมชิบุลุทิลุมีนากะตงกุเอระฮะจูชิเอตันเนมชิบุลุมีนากะกะมามีนุขอเรปีละกันนะจูมชิเวนิบามนะดีบวาเรเมปีละกันนะจูชิระชิระลิกูปีเลยลูกเชนจันทร์เทพนับกูว่ากูประมาณสิ้นยุคแล้วถ้าจูไปเลยน้องแต่มันอมบัวรีพิอรามหาเดวทีบัวเดไหมยศพยากูแรงอ่ะที่จูดีอันเนี่ยเป็นเดวีโร่ที่ดีฮาสุดเลยสิทุจีตีนาบดีปอนะมันละได้ไงดีฮาสิทุจีอ่ะยศพยาไม่บูเลยใช่ไหมอะไรฐานะเยทีบัวมาด้วยไหนเนี่ยจูเช่นพี่ฮ้อไหนมาเลยฮ้อไหนมาบ่เลยปารุนุสิฐานะเขาไม่รู้เด็กปุ๊กกูเลยตัวเขาหนีกันเช่นกันตัวเขาหนีเนี่ยส่งงานได้เด็กฐานะรู้ถ้าว่าจำอยู่บีตัวเขาเนี่ยเวทส่งนั่นก็คือการเรียนจบไม่ได้มาวิทยาเลยฮะฐานะเขาไม่รู้เด็กปุ๊กกูทีลูกคงจะเรียนนี่จะได้ป้องฐานะด้วยที่อะไรจูเรเอ็นเอาสมจารอจำลองจูจารอฐานะเขาไม่รู้รู้สิ่งเขาจะดูที่ยาวเดียวสัวที่อาศัยดูยาวเดียวเลยเช่นวิโรกลูดันนี่เรปกุศลวิโรลูเจลูเกนปอเรคงจะเรียนจูเอเรเนาะเขาเนี่ยปกุริวิโรสิลาจารสัวธรรมะเนี่ยวิโรเลขันนะตีเรนเอามาเขาจะดูที่ยาวเดียวสัวนั่นรอพยายามมายงจีดองอาเพียงวิโรธขมามะเดี๋ยวเราชอบพูดเลยไอ้เราฐานะเยอจูสุดีมาน้องบอกว่ามายาเดอจูเรนอจูลุกย่อระมาหกผู้ที่บอกว่าเพียงเดอจูเลยเวอจูเวไปกันยินดีเอาเมียอีสอเอาเมียนาฤศิตาบอกโลกาจีมาที่ไปกันเช่นเพียงแต่อุ้มไม่ได้แต่อุ้ยยากกว่าถ้าตีจาเลยไม่ได้มาตีจาเลยก็จะได้คุยเอ้ยได้ยังวะลูกที่ฐานะเยอโจเจซูฮาชีเอตันเนี่ยไม่ชีบุลูเมียนเนี่ยเมียนี่มาเมียนลูกที่ลูกเจอละได้ยังวะลูกนาทีเดียนานาทีเยทานนาทีตุถ้ากูเว้ยไม่สาดได้ที่ลูกขอแล้วเด็กคือว่านาทีตุกระดาดุกระดานังกรรมนันพลังวิบากก่อนกูตัวลูกอากูตัวลูกเนาะเก่าเนี่ยลูกมาเก่าเนี่ยลูกดีเยอโจสุราไม่ชีบุลูที่ลูกเนี่ยเป้สิทธาบอกที่บัวเรนแม่มาเก้าหน้าเราได้รู้มาเก้าหน้าขาเก้าหน้าเรามาเก้าหน้ายาที่บัวเรนเลยสิไหนนะน้าบัวเลยสิแต่จะบอกลูกเชื่อแล้วเนี่ยไม่ใช่บุรุษเมียนามาเยนเนี่ยเมียนตะคุลน้าเด็กค่ะนัตถิมาตานัตถิปิตาดังนั้นเราอเมริกาอุนยิมเป็นเด็กบอกสักครั้งใดให้เปลี่ยนไปส่วนนัตถิมาตาอเมสุราไม่ชิวนัตถิปิตาเฟไม่ชิวสุเรอดีเวลาอเมเฟกูตีมันมาพิวเดตพอเปียวละแล้วก็มาดิลูวานาเลยชีดีระไปเลยอเมเฟกูตีมันมาพิวแล้วตีมันมาพิวหรอพาเพื่อนละเลยส่วนอเมกูสอกาอเฟกูสอกาลูเลยอากุดูมาพิบุอเมเฟกูพิวสุลูกเจลูเลยอากุดูมาพิบกุฎุมยาบูสุเรอยู่สาระกุปปนะแต่จะมองทักทารีจารอเจ้าไม่ใช่ได้กุยที่อยู่สาระกุปปนะอเมพีกุสกัดเช่นเช่นเลยเป็นไม่ยาบูอเมพีกุพิสุเช่นเช่นเลยเขาโยชาดไม่ยาบูลูกที่ลมเย็นเนี่ยเย็นกุไม่สาดได้ที่มาเย็นเนี่ยเย็นลูกที่ลูสโลราเลยไอ้เราด่าอเมพีดีมันแบบอยู่เด็ดตัวไปแต่จะมองสักลุงตายยัยส่วนนัตถิมาตาอเมมิชิวนัตถิปิตาอเฟสุรามิชิวทีนี้เลยพิจารณาแล้วเด็กคือว่านัตถิยันโลโกนัตถิปรโลโกแต่มันลองบอกว่าลู่ด้วยทีโลกาสุรามิชิวทีโลกาลู่ด้วยกันแต่มันลองโลกาสุรามิชิวถ้าก็บารมีส่วนโลกาโอสิระวาราอุปยรัตวะทีบัวก็เตวีนบัวยาวถ้าสุรามชีหัวบัวก็เตวีทีบัวยาวลามัยสุรามชีบุลุสุลูเรตบ้านะยิ่งเป็นเรตบ่หัวบัวก็ลู่อะหัวบัวมาเป็นเปียทีบัวก็ลู่อะทีบัวมาเป็นเปียทีลุสุลูอ๋อน่าจะคือจะเราปาร้อนสิ
နတ္ထိတတ္တဩပပတိကသေပြီးပြန်မွေးတဲ့တတ္တဝါဆိုတာရှိဘူးနောက်ဆုံးတစ်ခုကတော့အမှန်ကန်ကြင်ကြံအားထုတ်ပြီးတော့လောကကြီးအကြောင်းကိုမှန်မှန်ကန်ကန်ပြောနိုင်တဲ့ဖရာဆိုတာမရှိဘူးလို့ဒီလိုညင်းပဲ့အဲ့ဒီညင်းပဲ့မှု10ရပ်ကိုမိစ္ဆာတေထင်းလို့ခေါ်ပါတယ်အဲ့ဒီညင်းပဲ့မှု10ရပ်ရှိနေတဲ့ပုဂ္ဂိုလ်ဟာစိတ်ရဲ့အညစ်အကြေးတွေနဲ့ပြည့်နေတဲ့ပုဂ္ဂိုလ်ဟောပေါင်းလိုက်တော့ဒီ3ခုပဲအဘိဇ္ဇာပြာမာရမိစ္ဆာတေထင်းအဲ့ဒါစိတ်ရဲ့ညင်နွမ်းမှုပဲစိတ်ဖြူစင်အောင်မလုပ်ရမလဲအဘိဇ္ဇာကိုပယ်ရမယ်၊ပြာပါဒကိုပယ်ရမယ်၊မိစ္ဆာဒိဋ္ဌိကိုပယ်ပြီးတော့မှန်ကန်တဲ့အယူဆကိုယူရမယ်။တမ္မာဒိဋ္ဌိ။ဒါကြောင့်မို့အနဘိဇ္ဇာ၊အပြာပါဒ၊တမ္မာဒိဋ္ဌိ။ဒီသုံးခုကစိတ်ရဲ့စင်ကြမှုဒါအခြေခံအနေနဲ့ပြောတာ။အခြေခံအားဖြင့်စိတ်စင်ကြ။အဲ့တော့ဘုန်းကြီးတို့တွေအခြေခံစိတ်စင်ကြမှုရှိအောင်ကြိုးစားရမယ်လို့ဒီလိုပြောတာ။သူများပစ္စည်းကိုကိုယ်ပစ္စည်းဖြစ်ခြင်းနဲ့လောဘမျိုးကိုယ်မှာမဖြစ်အောင်ကြိုးစားရမယ်။သူတစ်ပါးကိုပျက်စီးပါစေဆိုတဲ့စိတ်မျိုးမထားအောင်ကြိုးစားရမယ်။ကံကံဤအကျိုးကိုညှင်းပယ်တယ်ဆိုတဲ့မျိုးတွေကိုယ်တဏ္ဍာမှာဒီအတွေးတွေမဝင်အောင်လုပ်ရမယ်ဆိုရင်ဒါဆိုရင်စိတ်ဟာစင်ကြယ်တယ်လို့အခြေခံအဆက်မှာပြောလို့ရပြီ။တန်ရှင်းစင်ကြယ်တယ်လို့ပြောလို့ရတယ်။သို့တော့အဆင့်မြင့်နဲ့ပြောလို့ရှိရင်ဒါလုံလောက်ပလားဆိုမလုံလောက်သေးဘူး။ဒါမို့ဒုတိယသုတ်တန်ကြတော့မြတ်စွာဘုရားအစင့်မြင့်တဲ့စင်ကြယ်မှုတစ်ခုရှင်းပြီးတော့ဟောပြတယ်။ဘုန်းကြီးတို့တွေရဲ့စိတ်ထဲမှာအညစ်အကြေးဆိုတာတွေကိုအရင်သိအောင်လုပ်ဖို့စင်ကြယ်အောင်လုပ်မယ်ဆိုရင်အညစ်အကြေးအရင်သိရ။ဆိုပါစို့ကိုဝတ်တဲ့ဝတ်တစ်ခုပေးနေတယ်ဆိုတာဘာပေးတာလဲဘာစောနေတာလဲအညစ်အကြေးကဘာလဲကိုယ်ခန္ဓာကိုယ်မှာညစ်ပိနေအညစ်အကြေးကဘာလဲဆိုတာသိတိတဲ့အခါမှာထိုအညစ်အကြေးကိုပျောက်ဘယ်လိုလုပ်ရမလဲဆိုတော့ပျောက်စိတ်ထက်နေ့အတိုင်းလုပ်ရသလိုပဲကိုရှိကိုစိတ်ထဲမှာရှိတဲ့စိတ်ထဲမှာဖြစ်ပေါ်လာနိုင်တဲ့အညစ်အကြေးဆိုတာတွေကိုအရင်သိအောင်စူးစမ်းသိအောင်စူးစမ်းပြီးတော့အဲ့ဒီအညစ်အကြေးတွေကိုဖယ်ရှားဖို့ဖယ်ရှားလိုက်နိုင်မှစင်ကြယ်တဲ့တန်ရှင်းတဲ့စိတ်ကိုယ်တဏ္ဍာမှာဖြစ်ပေါ်လာပြည့်ပြည့်စုံတဲ့စင်ကြယ်တန်ရှင်းမှုမျိုးရမယ်လို့ဒီလိုဆိုတာအဲ့ဒါကြောင့်မလို့ခွန်ကြီးတို့ပထမစိတ်ရဲ့အညစ်အကြေးဆိုတာဘာတွေလဲဆိုတော့ဒီတုတ်တံမှာကိလေသာ10မျိုးကိုမဟောဘူးမြတ်စွာဘုရား။ဘာဟောထားလို့ဆိုအရေးကြီးတဲ့និဝရဏတရား5ပါး។និဝရဏဆိုတဲ့ပါဠိစကားကဘာကိုပြောတာတော့လို့ဆိုသူကဆုတ်ပိတ်ခြင်းနဲ့ဘာကိုဆုတ်ပိတ်တာတော့ဆိုရင်ကုသိုလ်စိတ်တွေမပေါ်လာအောင်ဆုတ်ပိတ်နိုင်တဲ့အဆုတ်အပိတ်တွေရေမြောင်းထဲမှာဆုတ်ပိတ်နေလို့ရှိရင်ရေမစီးဘူး။ဘုန်းကြီးတို့တွေရဲ့စိတ်မှာလည်းပဲဓာရီဝင်းနေလို့ရှိရင်ကုသိုလ်စိတ်မဖြစ်ဘူး။ကုသိုလ်စိတ်ဟာစီးဝင်နိုင်ခြင်းမရှိဘူး။ block ဖြစ်တယ်။အဲ့ဒါကိုနိဝရဏကိုအင်္ဂလိပ်လိုပြန်တဲ့အခါ hindrance လို့ပြန်တာ။ဒါကြောင့်အဆုတ်အပိတ် hinder လောက်တာပေါ့နော်။ဘာကို hinder လောက်တာတော့ဆိုကောင်းတဲ့တရားတွေမဖြစ်အောင် hinder လောက်တာ။ဆုတ်ပိတ်ဖြစ်အဲ့ဒီនិဝရဏတရား၅မျိုးဆိုတာပြတာသူကဆုတ်ပိတ်ထားတဲ့အတွက်ကြောင့်လူတွေမှာကုသိုလ်စိတ်မဖြစ်ယုံနေမကဘူးပညာယဒုပ္ပလီကရဏအသိဉာဏ်ကိုလည်းအပြော့သေးသိမ့်သွားစေတတ်တယ်စဉ်းစားဉာဏ်လေးပျောက်ကွယ်သွားနိုင်တယ်လို့ဒီလိုပြောတာအဲ့ဒီ၅ခုကဘာလို့ဆိုရင်နံပါတ်၁ကကာမိဆန္ဒကာမဆန္ဒဒီစကလုံးနှလုံးဆန္ဒဆိုတာလိုချင်တာကာမလိုချင်စရာအာယုန်တွေကိုကာမဆန္ဒဆိုတာလိုချင်တာလိုချင်စရာအာယုန်တွေကိုလိုချင်တာ desire for sense of pleasure လောဘတစ်မျိုးပဲเนาะလောဘဆိုပါစို့မျက်စိကကြည့်ပြီးတော့ပျော်ရွှင်မှုကိုရှာတယ်နားကနားထောင်ပြီးတော့ပျော်ရွှင်မှုကိုရှာတယ်နှာခေါင်းကနမ်းရှူပြီးလျှာကလျက်ပြီးခန္ဓာကိုယ်ကထိတွေ့ပြီးပျော်ရွှင်မှုတွေကိုရှာကာမဆိုတာလိုချင်စရာအာယုန်တွေကိုကာမမျက်စိနဲ့မြင်ရတဲ့အဆင်အာယုန်လိုချင်စရာအဆင်အာယုန်နားနဲ့နားထောင်ရတဲ့နှစ်သက်စရာအသံအာယုန်နှာခေါင်းနဲ့နမ်းရှူရတဲ့မွေးချိုင်နဲ့နှစ်သက်စရာအာယုန်လျှာနဲ့လျက်ရတဲ့ကောင်းမြတ်တဲ့အရာသာအာယုန်ခန္ဓာကိုယ်နဲ့ထိတွေ့ရတဲ့ကောင်းတဲ့အထိတွေ့အာယုန်ဓာတ်တွေကိုကာမလို့ခေါ်တယ်ဘာလို့လဲဆိုတော့တတဝါတွေကလိုချင်လို့
लोचन से यारी फिर दो जाऊँ कामा ऐरी लोचन से या आयोने को लोचना को संडा लो ठीने या मा संडा लो तो ना हाँ ठी बाबा को ये न्यू मिलो तो ने से कलाम रखो तमाने या तो ने का संडा सोड़ा तत्सी संडा सोड़ा अकुदो जीवे महोफु तो लोवा ने ट्वेला लोचन दा अकुदो पिटे ट्वादा ने ट्वेला है ने अकुदो पिटे कुदो ने ट्वे कुदो पिटे संडा सोड़ा तुलो चिम्मु संडा कोन लोवा ने ट्वेला डे का लोवा तो भोया पारे पो ऐरो संडा ये तो भो लोचन तभी संडा ने लोवा लोचन ने त्वचन ने सोड़ा ने टीचन नारे हा टी लोवा ने संडा बलु क्वारों लो सु संडा चिया मा बलु संडा चिया मरों से लुचन ने टंचन ने सोड़ा ये नो प्योचन ने पाचन ने सोड़े टीचन ने खुद टू मटू संडा चिपो को सही थे मा ऐ लुचन ने टंचन ने सोड़ा को कंजाव मोपु प्योचन ने पाचन ने को कंजाव को कंजाव मु लुचन नारे यादो लोवा नो सम लुचन नारे जरो संडा तेरे मोड़ संडा wish to do lu be de law ba bya wish sanna ja lowa ja ro craving nu de lu bya na kwe bya cha na mu shi le bo tat met de lu chin ne twet da de tain bai de so da shi le sanna ga a ra myo ma hoh bu sanna a ra myo so ba lo a mya kaw myo wo saung ye chin ne a mya cha na aw lou chin ne da ri ya lowa ma ba de sanna ri ga a ra myoLoba pala lu shin yin no khona ga loba naw ko pa twa da ba di sanna no di lu so lo de no tu ma ba taya na chin ne da sanna no taya na chin pwae chi chin ne ja lo pwae paw ma me mo da pa la da twa ja lo tu ga loba ba yauk twa pyan na bo di lu kwe pya chana mu le di shi sanna ne loba sa bei jang ga ni ba do glu shin pya dong so sanna gaပြုတ်လုတ်ချင်းယုံတတ်တတ်များတာဖြစ်တယ်တွေ့တာချင်းသိမ့်ပိုက်ချင်းမရှိဘူးတဲ့လောဘဆိုတာတော့လုတ်ချင်းယုံနေမကဘူးတွေ့တာမှုတွေသိမ့်ပိုက်မှုတွေပါတယ်လို့ဒီလိုဆိုတယ်အစည်းပါတယ်ကတ်တယ်လောဘကကော်စည်းလို့ပဲကတ်တော့ဆန္ဒကအဲ့ဒါလို့မဟုတ်ဘူးတဲ့အဲ့ဒါကွဲပြားခြားနားမှုရှိတယ်ဧကမိကာမဆန္ဒလို့ဆိုတဲ့ဒီနေရာဆန္ဒကြတော့လောဘကိုရည်ညွှန်းပြောတာဒါမှမဟုတ် desire for sensual pleasure ဟာကာမဂုဏ်အာယုန်နေနဲ့ပတ်သက်တဲ့လိုချင်တာအဲ့ဒီလိုချင်မှုတွေလွှမ်းမိုးနေတဲ့စိတ်ဟာညှဉ်းနွမ်းနေတဲ့စိတ်သူဟာစိတ်ရဲ့အညစ်အကြေးတစ်ခုပါနောက်တစ်ခုကဖြာပါဒလောကမှာလိုချင်စရာအာယုန်ကိုလိုချင်လို့ရရင်လောဘမရဘူးသို့မဟုတ်ရတာဆုံးရှုံးသွားရင်ဒေါသဟောလာတဲ့သူကလောဘနဲ့ဒေါသကသူကဆက်ဆက်နေတယ်ဆိုပါစို့ရရင်လောဘမရရင်ဒေါသရထားတာလေးဆုံးရှုံးသွားရင်လည်းဒေါသပဲအဲဒေါသဆိုတဲ့အထဲမှာဝမ်းနေတာကြေကွဲတာတွေကလည်းပဲဒေါသနဲ့တွဲလာတာတွေကြီးပဲအေးဒါကြောင့်မလို့နောက်တစ်ခုကဖြာပါရဖြာပါရဆိုတာစိတ်ရဲ့အညစ်အကြေးတစ်ခုပဲဟောနောက်တစ်ခုကျတော့နှစ်ခုတွဲပြောတယ်ဌိနနဲ့မိဋ္ဌဌိနမိဋ္ဌဆိုတာဌိနဆိုတာတွန့်ဆုတ်လာမှုကောင်းတဲ့အလုပ်လုပ်တဲ့အခါမှာစိတ်မပါဘူးဟောဒါကိုပြောတာဌိနစိတ်အားတွေတက်ကြွမှုမရှိဘူးစိတ်အားတွေတက်ကြွမှုမရှိတဲ့အခါနောက်ဆုံးမှဆုံးနစ်သွားပြီးတော့စိတ်ဝင်စားမှုမရှိဆုံးနစ်သွားပြီးနောက်ဆုံးကျတော့ထိုင်မှိုင်းပြီးအိတ်ချင်သွားတဲ့အစဉ်မျိုးထီအောင်ရောက်သွားတာမျိုးဆိုလိုတာကကြိုးစားအထောက်မှုရဲ့ဆန့်ကျင်ဘက်သဘောမျိုးဖြစ်တယ်ဌိနမိတ္တာဆိုတာစိတ်ဟာလန်းဆန်းတက်ကြွခြင်းမရှိဘဲနဲ့ကောင်းတဲ့အလုပ်ကိုလုပ်တဲ့အခါမှာလန်းဆန်းတက်ကြွခြင်းမရှိဘဲနဲ့တွန့်ဆုတ်သွားတဲ့သဘောကိုထိနာမိကြတာ။ဒါလည်းပဲအောင်မြင်မှုရဲ့အနှောင့်အယှက်ဖြစ်တဲ့အတွက်ကြောင့်သူ့ကိုလည်းစိတ်ရဲ့အညစ်အကြေးလိုပဲခေါ်တာပဲ။ဟောနောက်တစ်ခုကဘာလို့ဆိုလို့ရှိရင်ဥဒ္ဓစ္စကောကုသ။ဥဒ္ဓစ္စဆိုတာစိတ်တွေကိုအာယုံပေါ်မှာစုစည်းလို့မရ။စုစည်းလို့မရဘဲနဲ့စိတ်တွေကလွင့်ပြန်နေတယ်၊လေလွင့်နေတယ်အာယုန်တစ်ခုတည်းမှာထားလို့မရအောင်တမာရီရဲ့ဆန့်ကျင်ပဲဖြစ်တခါတခါဖြစ်တတ်တယ်ကောအဲ့ဒီဥဒိစ္စဟာလည်းစူးစီးလို့မရသည့်အတွက်ကြောင့်ကောင်းကျိုးချမ်းသာကိုပေးနိုင်တဲ့စွမ်းတတ္တိမရှိဘူးဆိုးကျိုးဖြစ်ပေါ်စေကုတ်ကုတ်ဆာဆိုတာကြတော့သူက remorse worry စိတ်ထဲမှာမကြည်မနှက်ဖြစ်နေတာလုံးမိတဲ့ကိစ္စမလုံးမိတဲ့ကိစ္စမကြည်မနှက်တွေဖြစ်နေတဲ့ဟာမျိုးကုတ်ကုတ်ဆာအဲ့ဒါလည်း
စိတ်ရဲ့အညစ်အကြေးတစ်ခုပဲနောက်တစ်ခုကတရားဓမ္မနဲ့ပတ်သက်ပြီးတော့ဟုတ်ကဲ့လားမဟုတ်ဘူးလားဘုရားအကြောင်းစဉ်းစားလိုက်ရင်ဘုရားဆိုတာရောတကယ်ဟုတ်ခဲ့လားပွင့်ခဲ့တာရောတကယ်မှန်လားကိုကျင့်နေတဲ့ကျင့်အကျင့်နဲ့ပတ်သက်ပြီးတော့ရောတကယ်ရောအကျိုးရှိသလားဆိုတာဒီပေါ်မှာစဉ်းစားပြီးတော့မဆုံးဖြတ်နိုင်လို့ပင်မန်းနေတဲ့သဘောဝိသကိစ္ဆာလို့ခေါ်တယ်နော်ဒါစိတ်ဟာဒီဆုံးဖြတ်ရမယ့်ကိစ္စကိုမဆုံးဖြတ်နိုင်မဲနဲ့တွန့်ဆုတ်ပြီးတော့ဝေဝါးပြီးဒုလောဒုလောဖြစ်နေတာဟာဒါတိုးတက်မှုကိုပိတ်ဆို့ထားတဲ့သဘောဖြစ်တယ်ပေါ့ဒါကြောင့်မလို့ဒီနိဝရဏတရား၅ပါးကိုမြတ်စွာဘုရားစိတ်ရဲ့အညစ်အကြေးလို့ဒီလိုဟောတာဒါတွေရှိနေတဲ့စိတ်ဟာဖြူစင်တဲ့စိတ်မဟုတ်ဘူးတန်ရှင်းတဲ့စိတ်မဟုတ်ဘူးအဲ့ဒါတွေကိုဖယ်ရှားရမယ်တဲ့ဒါကြောင့်မလို့စင်ကြယ်တဲ့စိတ်ဖြစ်ဖို့အတွက်ဒီနိဝရဏတရား၅မျိုးတဲ့ကိုကချက်ခင်လောကကိုယ့်ကိုစဉ်းစားဆင်ခြင်သုံးသပ်ဖို့လိုအပ်တယ်ဘယ်လိုဆင်ခြင်ရမှာတော့ဆိုလို့ရှိရင်နတ္တနာမှာကာမိဆန္ဒတွေရှိနေသလားဒါစဉ်းစားပေးရမယ်တဲ့ဒီစဉ်းစားပေးတာလည်းပဲအဲဓမ္မဓမ္မိုးရှိတယ်ကာလီမစဉ်းစားရင်မသိဘူးလေကိုယ်မှာဘာရှိတယ်မရှိဘူးဆိုတော့စဉ်းစားမှသိတာဟုတ်ဒါပေမဲ့အမတ်တမဲ့မနေရမတမဲမနေအောင်ဒါစဉ်းစားတာငါတဏ္ဍာမှာကာမစ္ဆန္ဒရှိလားအော်ရှိတယ်ငါတဏ္ဍာမှာရှိနေတယ်ဆိုလို့ရှင်မရှိအောင်ကြိုးစားဖို့လိုအပ်တယ်ပေါ့အဖြေထွက်လာမှာပဲရှိရင်ရှိနေတယ်လို့သိဖို့လိုအပ်တယ်ဒီသိမှုကအမတမတန်ဖို့ရှိတယ်အေးတခါတခါလူတွေမှာကိုယ့်အိမ်မှာဆာမရှိလို့မရှိမှမသိဘူးဆီမရှိလို့ရေကုန်လို့ကုန်မှမသိတာမျိုးတွေဖြစ်သေးတယ်လေအိမ်မှာပါရှိလို့ရှိတယ်မရှိလို့မရှိဘူးဆိုတာတိမတိရင်အဲ့တော့ဒုက္ခရောက်အဲ့လိုမျိုးလို့ပဲကိုယ်တဏ္ဍာမှာဒါအရေးကြီးတာကိုယ်စိတ်ထဲမှာကာမစ္ဆန္ဒလို့ခေါ်တဲ့ desire for sensual pleasure တွေငါတဏ္ဍာမှာရှိနေလားရှိရင်ရှိတယ်လို့သိရမယ်မရှိရင်မရှိဘူးလို့ဟောနောက်တစ်ချက်ကမရှိဘူးလားဆိုတာမရှိရင်လည်းမရှိဘူးလို့သိရမယ်သိအောင်ကြိုးစားတတိရဲဆိုတာတတိထားတာရဲ့ဆင်ញင်နာရဲ့ဒီနှစ်ခုကိုပြောအဲ့ဒါကိုစာပေလို့ပြောရင်တတိတံပစင်ညာလို့ခေါ်တယ်တတိဆိုတာအမှတ်ထားတာအာယုန်နဲ့စိတ်နဲ့ဆုံးတာတတိကမတိတတ်ဘူးတိတာကပညာတံပစင်ညာကမှတိတာသို့တော့တတိကယူပေးမှတံပစင်ညာကတိလို့ရတတိကယူမပေးရင်တံပစင်ညာယူဆိုလိုတာကပူပေါင်းပြီးဆောင်ရွက်တဲ့သဘောထင်ရှားအောင်ပြောရမယ်ဆိုလို့ရှိရင်စာအုပ်ဖတ်ချက်နဲ့ဆိုလို့ရှိရင်လက်ကစာအုပ်ကိုဖွင့်ပေးရတယ်မျက်စိကကြည့်တာမျက်စိကစာအုပ်ကိုမဖွင့်နိုင်ဘူးလက်ကလည်းဖွင့်ရုံဖွင့်တာ तू မကြည့်တတ်ဘူးမျက်စိကမှကြည့်တာပူပေါင်းဆောင်ရတဲ့သဘောကိုပြောပြတာเนาะဒီတတိနဲ့တံစင်ညာကလည်းဒီတိုင်းပဲတတိကအာယုံကိုယူပေးလိုက်တယ်စိတ်နဲ့အာယုံစုံပေးထားတယ်သိရမှကတံစင်ညာသိရဒါမို့တတိတံစင်ညဆိုတဲ့စကားနှလုံးကိုတွဲထားတာအမြဲတမ်းအမြဲတမ်းတွဲထားတတိမရှိရင်လည်းတံစင်ညမလာလို့မရစာအုပ်မဖွင့်ရင်မျက်စိကကြည့်လို့မရဆိုသလိုပဲအေကောင်းပြီခုဟာတတိတံစင်ညနှစ်ခုစလုံးကိုယဉ်ညွှန်းတာကာမိဆန္ဒရှိသလားရှိရင်ရှိတယ်လို့သိအောင်စ조사မရှိဘူးဆိုလို့ရှင်မရှိဘူးဆိုတာသိအောင်စ조사နောက်တစ်ခုကကဲမရှိလို့ကာမိဆန္ဒကငါတဏ္ဏမှာဖြစ်ဖြစ်လာတယ်။ဘာကြောင့်ဖြစ်တာလဲဆိုတာသိအောင်လုပ်ရမယ်။ဘာကြောင့်ဖြစ်တာလဲဆိုတာသိအောင်။အကြောင်းကိုရှာပြ။ဘာကြောင့်ဖြစ်တာလဲဆိုတာလည်းသိအောင်လုပ်ရမယ်။နောက်အဲ့ဒီဖြစ်လာတဲ့ကာမိဆန္ဒကိုဘာနဲ့ဖယ်ရှားရမလဲဆိုတာကိုလည်းပဲထွက်ပေါက်ကိုသိတဲ့အနေနဲ့သိအောင်လုပ်ရမယ်။နော်။အဲ့ဒါလို့ဖယ်တဲ့အခါမှာထာဝရဖယ်ခြင်းလားတခဏဖယ်ခြင်းလားထာဝရဖယ်ရင်ဘယ်လိုဖယ်ရမလဲဆိုတာကိုလည်းသိအောင်လုပ်ရမယ်တဲ့ဒီငါးချက်ပဲเนาะနိဝရဏတရားတွေနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့တွေဒီလိုဆင်ခြင်စဉ်းစားဖို့လိုတယ်တဲ့ကာမေသန္တာဆိုတဲ့လောဘဖြာပါရဆိုတဲ့ဒေါသထိဏမိတ်္တဆိုတဲ့ကုသိုလ်ရေးမှတွန့်ဆုံမှုဩဒိသကုသဆိုတဲ့စိတ်လေလွင့်မှုနဲ့စိတ်မကြည်လင်မှုဝိသိကိစ္စဆိုတဲ့တန်တရားနဲ့ဝေဝါးနေမှုဒီတဘာဝတရားတွေဟာကိုယ်တဏ္ဏမှာရှိသလားရှိရင်သိရှိတယ်လို့သိရမရှိဘူးဆိုရင်လည်းမရှိဘူးလို့သိရမယ်
si la re ka ba chang phit la ra le ba chang phit la phit de ka ma ba chang phit la da le so da le ti ang lo wa me phit la pi yin le belu phyao wa me so da le ti ang lo wa me nau so ma phyao ni ga de de me thawara belu lo yin nau tha po ma la aung ta ka le pyao twa da le so da le ti ang lo wa me so lo da ga do da nau so sin so da ja lo yahan na phit de me sait phu sait po ma be nau so ha pyan ma po ဒီလိုဖြစ်မှာကဲကာမိဆန္ဒဆိုတာကဲဘုန်းကြီးတို့တွေမှာရှိပြီဆိုတာဆိုရှိတယ်ဆိုတာသိပြီနော်တိလာတဲ့အခါမှာဒီကာမိဆန္ဒဘာကြောင့်ဖြစ်ဖြစ်လာတာလဲလို့ရသော်ပြတုတ်တန်တစ်ခုမှာဘယ်လိုဟောတော့ဆိုတာလှတယ်ပတယ်ဆိုတာကိုမှအလှပကိုစိတ်ကူးရင်မေးလို့ဖြစ်တာကာမိဆန္ဒဆိုတာနော်လှတယ်လို့သဘောကျတယ်အဲ့ဒါအာယောနိတော်မနတိကရလို့ခေါ်တယ် လာတဲ့အာယုံကိုနှလုံးသွင်းလို့ဖြစ်တာ။နော်သူ့ဘာနမိတ်တံအာယောနိတော်မနတိကရောတော်။သူ့ဘာနမိတ်ဆိုတာလှပတဲ့အာယုံတစ်ခု။လှပတာလို့ဆိုလိုက်လို့ရှိရင်လူဆိုတာလှပတာခြိုက်တာပေါ့။နော်အနတ်ကြတော့တာယာလိုက်တာပေါ့။နော်အနတ်ကြတော့ပွေးလိုက်တာ။အရသာကြတော့ကောင်းလိုက်တာပေါ့။အဲ့ဒီပုံမှာမသိမတဲ့အာယောနိတော်မနတိကရအန်ဝိုက်စ်အတင်းရှင်းတဲ့နှလုံးသွင်းပြီဆိုလို့ရှိရင် ကာမိဆန္ဒဟာပေါ်ပေါ်လာတတ်တယ်ဒီလိုပြောတာဒါပုရုဇဉ်တွေမှာတော့ဒီလိုပဲပေါ်နေတာပဲလေအမြဲတမ်းအဲ့တော့ပေါ်သမျှတိုင်းပေါ်သမျှတိုင်းဟာအလှအပကိုစဉ်းစားလို့ပေါ်တာကြည့်ပဲတို့သာအောင်ပြီတော့ဒါကသူ့ဖြစ်ခြင်းအကြောင်းတရားကိုမြတ်စွာဘုရားအရှာပြဒါဖြင့်အဲ့ဒီပေါ်လာတဲ့ကာမိဆန္ဒကိုဘယ်လိုဖြောက်ရမလဲလို့ဆိုရင်မလှတာကိုစဉ်းစားလိုက်ရင်ပျောက်သွားတယ်လေမလှတာကိုစဉ်းစား
ဆိုပါတော့အဝတ်ကလေးတစ်ခုအထယ်လေးတစ်ခုဒီဇိုင်းလေးရလဲကောင်းတယ်လှတယ်ဖျောင်းလေးရလဲလှတယ်အသားလေးရလဲညက်တယ်ကြိုက်နေတယ်လိုချင်နေတယ်လိုချင်နေတဲ့အချိန်လေးမှာဘယ်လိုစဉ်းစားလိုက်တုံးဆိုအော်ဒီအဝတ်ကငါဝတ်လိုက်လေခဏလေးပဲညွန်နွမ်းသွားမှာပဲပျက်စီးသွားမှာပဲဟောင်းသွားမှာပဲဆိုတဲ့ခါကျတော့အဲ့ဒီအတွေးဝင်လိုက်တာနဲ့တည်းနဲ့လိုချင်နေစရာရော့သွား ဒါလက်တွေ့စဉ်းစားပြီးတော့အဲ့ဒါကိုမြတ်စွာဘုရားစာပေမှာဘယ်လိုဟောတော့ဆိုအတုပနိမိတံယောနိတော်မနတိကောရောမလှဘူးဆိုတာဆင်ញင်တယ်နောက်တစ်ခုမမြဲဘူးဆိုတာဆင်ញင်မယ်နောက်တစ်ခုနော်ဘယ်ရာမတည်မြဲမှုမရှိဘူးအလုံးဟာသင်္ခါရဆိုတာကိုဆင်ញင်နိုင်လို့ရှိရင်ဒီကမစ္ဆနာရောကြသွားတာပဲဒီလိုပြောတာတော့ဘယ်နည်းနဲ့ပဲဖြစ်ဖြစ် อายุเปี้ยงไล่เลยย่อจะตัวดาเว้ยผิดละเดฮะอายุเปี้ยงไล่ดีโลต้วยยินกามิสสันนะผิดเดโตมุดีโลต้วยยินดอดาฤทธิ์ผิดเดโคโลเปี้ยงต้วยโคโลเปี้ยงต้วยไล่แต่คามากามิสสันนะเลยไม่ผิดพูดอดาเลยไม่ผิดพูดบาเว้ยผิดๆต้วยลูกผิดตาเลยตู้มาเมลูเดียวอบอมมามะจีมะนะดอดาฤทธิ์ผิดนี่เลยซะมะจีนัสเสียฤทธิ์จิเว้ยต้วยยินดอดาผิดมาเว้ย แกฉีนัสเสียเลยชาด้วยไล่บาอตุบากาวแกก้าวน่ะเลยสิ้นซาไล่ท่านเนี่ยตะเปียนเนี่ยคุณน่ะดอดาเปี่ยวป่ะถ้าถั่วปอกลูกขอดาเว้ยตะชาโหไล่ชาเสียไม่รู้ญัสสวะพยาเตียรอมาสิทธิ์อัจฉัจจ์ติงกันนี่ถั่วปอกไปเด้อตะบอดาโหสุรุเด้ผิดละเด้กามิสสันนะผิดละเด้นิเวรณะเตียรนี่บะลุถั่วปอกชามาเลยถั่วปอกชาเด้นี้ฤดูญัสสวะพยาอาลุฮ้อท่าดาสิบา အဲ့တော့ကာမိစ္ဆန္ဒဆိုရင်အတုပါလို့တွေးမယ်မမြဲဘူးလို့တွေးမယ်။ဖြာပါရလို့ဆိုလို့ရှိရင်မုန်းစရာတွေကိုမတွေးဘူး။ဒေါသဖြစ်ရင်မုန်းစရာတွေကိုမတွေးဘူး။ချစ်ခင်မင်းစရာကိုစဉ်းစားမယ်ဆိုရင်ဖြာပါရရဲ့ထွက်ပေါက်ရတယ်။ဖြာပါရကိုဖယ်ရှားနိုင်မယ်ပေါ့။ထိနမိတ္တာဆိုတာအလင်းအောင်ကိုနှလုံးသွင်းမယ်နော်။စိတ်အားတက်လာအောင်ဝိရိယကိုတိုးမြင့်ပေးမယ်ဆိုလို့ရှိရင်ထိနမိတ္တာမှ
ตมารีกูตุ้มเนี่ยไปไล่เลยชิโอเดซากูซานี่ลุทธะตัวจันทร์นะโมตมารีเนี่ยเที่ยงนี่ไปไล่เด็กคนลุทธะวิสิกิสาสุระตันยาสีนี่เลยชิตันยาไม่ใช่เอาเมย์เมย์เมียเมย์สุจามเมย์ลีลาเมย์พัชุเมย์สุนีตันยาเด็กก็เจ้าเกณฑ์ตัวสีนั่นเลยทารยาอาลัยหัดทับเอาดีไปที่ต้องทำมาเราเนี่ยสอบยังอ่ะที่ทับเอาดีจังหูเชื่อมพยาบีเราไม่ท้าบุเชื่อมพยาไม่ท้าไปไม่รู้แต่ชาติต้องทำงานนี้จีไรเลยเช่นที่พี่ดีฮับป่าเลย
ที่ต้องทำมาเนาะใช้ผิวเส้นมือด้วยปาลว่ามาเลยกามิสานะเสียนตียามะสีดาโกตียามะไม่สีดาโกเลตียามะไม่สีไม่สีบุโลตีเสียนสีเรลุตีผิดลาระบาจอมผิดเดสุราเลตีบาเนเผยามะสุราเลตีเดเนาะบาเนเผยามะสุราตีบาเนเผยไล่ลุเสียนทาวระเผยชาจินผิดเดสุราโกเลตีบาดีงาเช็ดตีไล่ลุอารมณ์เผยชาไล่ในมีส่วนปีปีส่งเนี่ยเสียเส้นใจมูยาสีฟ้าเลยไหมลูกยาสองอย่างหัวใจจิ้มสบายเลยแต่จะมูเดียเช็คเห็นตัวจิ้มเรียนแต่เบาหนุ่มตั้งเส้นเส้นใจมูสุดีมากูวันนี้เลยวัดตั้งเส้นมูกูขณะกูตั้งเส้นมูเนี่ยมากะเนาะอายุจีเลยกูเย่ตัวเองอิสระตั้งเส้นมูว่าเอ็มดามาเย่บาร์เลยก้าวหนึ่งชั้นอะไรยาวยาด้วยที่ตัวเองตั้งเส้นมูว่าปูบีโร่เชิงการจ่ายเลยสุดกูซีกูซีนบ่จามีพระมิจฉาเนี่ยสมมาอวาระได้ไล่นายเล็ดด้วยเจนต้องไหนจะภาษีกงตัดที